Pierre Kinga Seluro Mutor Jamindi Maria Mirogo Piano movie. The Kimadi let attention no win no abi brother swear movie. Gonji Suroni Pisono Mudo Maria the Kima Mingala City. Pierre Kennedy Kimana Jing Jomu Mimad Gallery the Kima Dumia Jomudi. The Kima Warona Bride Romdo Yesu the Lemumia Jomudi. Yes, Pia Mero attention no Maria Yukuma Sayu. They can read Pishi to General Pongas down on Muba. Amen. At no gap, Pia the King Jumaji. Jumana Emiro Time Pibasido. Gonji Suroni Pisono Mudo Maria the Kima Mingala City. Pierre Kennedy Kimana and Jing Jomu Mimad Gallery the Kima Dumia Jomudi. The Kima Warona Bride Romdo Yesu the Lemumia Jomudi. Yes, Pia Mero attention no Maria Yukuma Sayu. They can read Pishi to General Pongas down on Muba. Amen. No about the land, Lugri Pico, you sound no movie. General Drin Latin Shaza Ayuka in Nera movie. Gonji Suroni Pisono Mudo Maria the Kima Mingala City. Pierre Kennedy Kimana and Jing Jomu Mimad Gallery the Kima Dumia Jomudi. The Kima Warona Bride Romudo Yesu the Lemumia Jomudi. Yes, Pia Mero National Maria Yukuma Sayu, they can read Pishi to General Pongas down on Muba. Amen. Pierre Shin Shendo Mero General Ponga Sutan no Muba. General the Christy agreed or die can never let me. Sutan Jasu. O Pia the King the Jaga made of Piayu, Darumia the King Sudi. Lugri Pico Irom Bido, Wamia the Dingo, Jadiado, General the Groy, Docastia Masayu, Crusuna de Canamuchin, the Guru Apin Tamyachin, Gonjis Rado Yachayao, General Senai Gisrago, Tumbera Wawi, the King Zugo Mipi, Shaupamadi. Amen. Nation Puso Chimita. O the King's wish when alone or evening night no Lord the Mia, Chandamia, Kayadamia, Dokamiani, Podamia, Stone Jamia, she say Jandoni, the Lord Wari Tabili. That she sent Jado, Meroy and Lono Mipi, Garage Busovadi. Amen. The King is Susan Taro Mudomita. Gangi Monai, Jim Dom, the General Park, Gray Namara, Utilimia Chinshibasedo, Gray Nangano, the Yapasedo, Gangi Bonai, Pitigedo, Mijibonile, Gray Loro, the Piesoma Sedo, Nesamabia Lucia, Doya Saruku, General in Napi, Pidanaromba. General Kaitino Dodua, General Kono the Gedo, General Pimia, Konotomba, now shed Jimruna, General Bawin Jim Shisevele, Mogao the Miani, Kino Seromba. Amen. The gentleman Oka Maria no said Chimita. Conjes Ronnie, Pisonomdo Maria, the Kima Mingla City. Pia the King Kimana, Jim Tomi, Maymar Garin, the Kima de Mumia Tomudi. The Kemai one night with the Rondo, Yesu de Lemumia Jomudi. Miasa Pia Mero, Tashino Maria, Yukuma Sayu. They can eat Pishi to General Ponga. Amen. To be cheated and Arosi, Yeta Chado, Yonji Chincho. Alonso Dana Mutado, Mumiro Pansino Mutado, Camilo Piago, Yonji Limia Chinshibai. Camilo the body Daro, Yesu Christu, General the Candy. Tashano Wino Api, Bridri Romuye, Kanya Mariama, Pamina Mudi. Pose Pilatu Minete, Docastia Jinkanamuye. The Jaina that other Piet, Troye, Lano Godin Jodi. Amia Yado, Sinjaromuye, Tatianiri, Tidrusuma, Shimian Tamia Domudi. Kangimbonto Tatamuye, Alonso Godanamudo, Camilo Pia, Lea Pema, Tayu Niramudi, Thomas Shindu de Lurogo, since Joromuye, Jarabulemi, E. John Chedogo, Yonjilimia Chinshibai, Tashando Winno Piagologa, Tashando Catholic in Nogologa, the Rotimia Bondo di the Lodwari P. A Chinchin Jo Kudro Kansaya. A few the Miagulu Jam, Kukana Shimian Tamyami Jam, a Sintara de Shimi Jamule, Yonjilimia Chinshibai. Amen. Yonji Jimia, my engineer, this Adamari Nipisonomudo, Umia Sapiadiki.
Kurai Piadero Nini, Teshano Kadale Dino, Tunimiaku, Timeswa, Geno Yonji Chin Shivadi. Myolin Chimita, Alonso Dana Mudo, Nana Grunadana, Chine Pisano Mudo, Taramuya Gridonale, Mietiro Mudo, Umiasa Piadiki, Yesu Christu the King, Gudro, Jusago Tayu, Julomido, Pidoi, Quinchanda Gulaga, Yakubana, Kuroi, Jisra Gulaga, Kuroi Pinada Rugo, Sound Mamu, Namwana Tara Chanda Yabami Jao. General downtime Yolin Chin Shivadi. Chilimia Chimia. O Miaswa the King, Gorodi, time the Gamia Domu. Gola Baroni Pisolamudoja. The Lone Jime Gorogo Yakadino Te Chicken Yanu Chin Shivadi. The Bagole Goroi Shimianaro Tawi. Goshingedu Chicken Yanu Chin Shivadi. Miaswa Piashin Pinyaro di Sebadi. Piadasu Media the Wago, Piamani, Quachim Puli. Piashin the Maramiago Mute, those on Chingum Puli. Piashin the Buenero go Saulo. Vibaro Ayu di Chingo Pulo. Louis Dego double Chingum Puli. Kamako Monai Chunu Chingum Puli. Tui Pisio Sago Kuyu Chingum Puli. Buddha de Kan Chingum Puli. Tui Damiago Sanchim Shisili, Tui Pisio Sago Chino Lova Semishi Sili, Atino in Chimuno di Chaupaji, the Ningan Bada Utia Buenona, Missa de Aramiago Naigolo, the Nile, Son the Jay, Abakigolo, Pasca Puecalana, Coromiago Pinugolo, Washam Chine, Dasham Chimpia Miniro Saulo. Yandanara, Tabakuni Chingo Pulo, let her take your chimpue a mum of Puadi, Galaniruna, Shangulo. Tonya Satalana Town Sutta, Misai Zemna. Sharo Johnson, Ewan, Tara Dukatsana, Kanzaya Shizi, and OSC Batin family, my down Kanjin. Piada Kintama, Jumbal, Tuesday, Putia, Luanido, Gamji Mingla, Piavani, Gemma Jin, winning Gaya Konani, Nemdina, Lindsay Zubi the Navayam, Megan Flora, my down shout the Na Kanjin, Sister Gavi Ella Ewan, Tara Dukatsana, Kanzaya Shizi, and Gujo du Soni Madusami da Suma down Kanjin, Man Robert Do Giri Jen, Do Mighty Jen, or Ewan. Tara Dukatsana Kanzaya Shizi and Dretanya Dumida Suma down Kanjin. Ujoj Iwinin, Piadakin Yingwema, Colonguya Shizi and Janya Dumida Suma down Kanjin. Natalia Susama, Gwelonda the Apostle Sophia, Pitu Iwinin, and Tilungono Winim Yadre. Sharo Johnson Iwinin, Tara Dukatsana Kanzaya Shizi and Dret, Jeret Jowin Line. Midasu Yangoma down Kanjin. Gojo du Soni Medusa Midasuma, Gwelondaza, the Winyamia Alon address, Misa down Kanjin. Gwelongavi Pito Marina Lala Iwinin, Tarani the Chinya Shizi, and Monomat Simuda Jimyama down Kanjin. So Morris Saint, don't say don't if you winima, Piashin, Gaunji Mingla, Assessor Kanaya Shizi. Sharo German saying Iwinin, Tara Dukatsana, Kanzaya Shizi, Singapore Yao, but then Dadanama, Dadamiyama down Kanjin. Gwelundu Maria Domali, Ujuza Saint Chon, Madajo Winnie Yoi, Winin, Tara Dukatsana, Kanzaya Shizi, Jenya Dumida Sumyama down Kanjin. The Mino Julima, Ababita Rubriden, Ule. Vernon Michael Breeden, Apua Mary Margaret Iwinyamia, Tara Dukatsana Kanzaya Shizi address. All the souls are Ernest Jarvis, Shirley Jarvis, Marvin Jarvis, and all the souls and Begatry. All the souls are Bishop John Senghi, Father Joseph Mawin, Father Peter Telwin, Father Edwin David, requested by Colin and Rose. Chamyoma Udrevim Yolun Iwinin, Tarani the Chinya Shizi, and Jenny Dumida Zuma down Kanjin. Nasashia Selana town Saturday,
ထိုင်ဝမ်တွင်ကွယ်လွန်သွားသောအမကြီးလင်းရှင်းလုံးထထင်းမြင့်9ရက်3လ2020တွင်ကွယ်လွန်သောဒုတိယအကူကိုဆယ်မြင့်ကိုကျော်ဝင်းတရက်6လ2009တွင်ကွယ်လွန်သွားသောမိခင်ဒေါ်ရင်နုချရှဝီ73ရက်12လ1994တွင်ကွယ်လွန်သောဖခင်ဦးလာမြင့်လင်းချမ်းရွှင်တို့၏ဝိညာဉ်များထာဝရဒုက္ခချမ်းသာခံစားရရှိစေရန်အတွက်ကွယ်လွန်သူဦးဆန်အေးဒေါ်ပလက်ဖော်၏ဝိညာဉ်ထာဝရကယ်တင်ခြင်းရရှိရန်တာအန်တိုနီမှတောင်းခံခြင်းကွယ်လွန်သွားသောဦးဘော်ဘော်ဒေါ်ပရီဘူး၏ဝိညာဉ်ထာဝရကယ်တင်ခြင်းရရှိရန်သမီးမာရီထရီဇာမှတောင်းခံခြင်းဘုရားသခင်ပြန်လည်သိမ်းပိုက်သွားသော Father Augustine တန်အောင် Father Raphael မန်တာကလိန်တို့၏ဝိညာဉ်ထာဝရကယ်တင်ခြင်းရရှိရန်အန်တိုနီနှင့်မာရီထရီဇာမိသားစုမှတောင်းခံခြင်းကွယ်လွန်သွားကြသောငရဲငယ်မဝိညာဉ်များထာဝရကယ်တင်ခြင်းရရှိရန်ထိုင်းနိုင်ငံတွင်အလုပ်လုပ်ကိုင်နေကြသောတကန် Saint Francis Xavier လူငယ်များမှတောင်းခံခြင်းကွယ်လွန်သွားသောနှစ်ဖက်ဘိုးဘွားမိဘတို့၏ဆွေမျိုးများအတွက်ဦးအန်တိုနီမိသားစုမှတောင်းခံခြင်းဆော့စတီဗင်ဝိညာဉ်ဖျားသခင်ရှင်မျက်နှာဖူးမြော်ခွင့်ရရှိရန်ညီမထရီဇာမှတောင်းခံပေးခြင်းကွယ်လွန်သွားသောဖခင်ဦးလစွန်လုတန်ဂျီနှင့်မိခင်ထရီဇာလဖိုင်ချာခွန်ရိုဝိညာဉ်အတွက်မိုက်ကယ်ခိုင်စောထွန်း၏ဝိညာဉ်ဖျားသခင်ရှင်မျက်နှာဖူးမြော်ခွင့်ရရှိစေရန်ဖျားသခင်ပြန်လည်သိမ်းပိုက်သွားသောဂျေဇုရှင်မိဘနှစ်ပါးအေပီဖာနူလစိန်တူကောင်လူစီယာလစွန်ခွန်ဂျိုးဆက်အကိုဂျိုးဆက်လစိန်ဒိန်ဝါဂျေဇုရှင်ဖာဆီယာရောပေါစိန်တွန်ဂရောင်းအဖာဆီယာရောဂျမန်စိန်ဟီဘရဒါဂျီအန်ဒရူကိန်ဝါရိုဝိညာဉ်များအတွက် Francis Gabri Sinus Celia ယွန်းအောင်မှတောင်းခံခြင်းဘိုဂျီစတီဗင်ဂါလူကန်ရိုဇာချမ်မာလွမ်မာဂရက်ခွန်လူဆာနောင်တို့ဤဝိညာဉ်အတွက် Francis Gabri Sinus Cecilia ယွန်းအောင်မှတောင်းခံခြင်း Mary Isabelin ဝိညာဉ်နှင့်ငရဲငယ်မှရှိသောဝိညာဉ်များထာဝရဒုက္ခချမ်းသာခံစားရရှိစေရန်ကျန်ရည်သူမိသားစုမှတောင်းခံခြင်းဖခင်ကြီး Mr. Reggie Simon 32နှစ်ပြည့်ကွယ်လွန်ခြင်းအတွက် Jennifer Simon Family မှတောင်းခံခြင်းဖခင်ကြီး Mr. Reggie Simon 32နှစ်ပြည့်ကွယ်လွန်ခြင်းအတွက် Baby Simon Family မှတောင်းခံခြင်း For the souls of Lily, Teresa and Mark the 9 requested by Mary Selina Family Augustine Mionai Cecilia Sinsan A Uzebia U James Teresa Jacob Uminlwe Do Maria U Harry Roy ဝိညာဉ်များကယ်တင်ခြင်းရရှိရန်အတွက်တောင်ကြီးမှပပ L.A. Henry မမီဒေါ်စလီနာတာစီရဘာစီလီယိုဦးတမောင်ရန်ကုန်မှအဖိုး Thomas အောင်တပြေမှအဖွားဒေါ်မေရီအောင်တပြေမှဦး George ဦးအန်တိုနီဒေါ်ထရီဆာပြည်ဦးလွင်မှအဖိုးအန်တိုနီအဖွားဒေါ် Sorry မှဒေါ်မေရီဦး Louis ဦး Dats ဒေါ် Dats Mary ဦးနာတန်ဦး Steven ဦး Selwyn Paul Peter အောင်ဘန်းမှဦး Dominic ရန်ကုန်မှဦး Dats ဦး Michael ဒေါ်မေရီနဲ့ဆွေမျိုးအားလုံးတို့၏ဝိညာဉ်များအတွက်တောင်ကြီးမှသားသမီးများမှတောင်းခံပေးခြင်း Let's make you be
ကျွန်ုပ်၏ဖျားသခင်ကျွန်ုပ်ကိုစွန့်ပြေတော်မူပါနီကျွန်ုပ်ထံမှလည်းစွန့်ခွာတော်မူပါနီကိုရောသည်ကျွန်ုပ်ကိုကယ်တင်တော်မူသောတကိုယ်တော်ရှင်ဖြစ်တော်မူသည့်အလျောက်ကျွန်ုပ်ကိုကူညီဆောင်မတော်မူရန်ကြွလာတော်မူပါဒီနေ့ဟာယန္နာဆိုင်မာတင်ဒီဘော်တ်ပွဲနေ့ဖြစ်တဲ့အတွက်ကြောင့်ဒီနေ့မိသားမှာတောင်းခံထားတဲ့ရည်ရွယ်ချက်များနဲ့အတူဒီယန္နာကြီးရဲ့ယာဝင်ဆုတောင်းပေးမှုတွေရရှိရအောင်လူတကွာဒီမိသားမှာဆုတောင်းပူဇော်သွားကြပါစို့ခမီတော်တာတော်တသနာဝိညာဉ်တော်ဤနာမတော်မြတ်၌အာမင်ယေရှုခရစ်တော်သခင်ဤကျေးဇူးတော်ဖခင်ရှင်ဤမြတ်တာတော်နှင့်တသနာဝိညာဉ်တော်ဖခင်ဤမိတ်တာတော်သည်သင်တို့အားလုံးနှင့်တူရှိပါစေကိုရောဝိညာဉ်နှင့်လည်းရှိပါစေညီကိုမောင်နှမအပေါင်းတို့မွန်မြတ်တော်မိသားပူဇော်ခြင်း၌ထိုက်တန်စွာပါဝင်ကျင်းပနိုင်ကြရန်ကျွန်ုပ်တို့၏အပြစ်များကိုစစ်ဆေး၍ဝန်ခံကြစို့ကျွန်ုပ်သည်စိတ်နှုတ်ကျွန်ုပ်ဖြင့်၎င်းဝိတရားပြည့်ွက်ခြင်းတို့ဖြင့်၎င်းလွန်စွာဖြစ်ပြမိကြောင်းကိုအနန္တနာတကိုယ်တော်ရှင်ဘုရားသခင်နှင့်အသင်ချင်းကိုမောင်နှမအပေါင်းတို့အားကျွန်ုပ်ဝန်ခံပါသည်ကျွန်ုပ်ဖြင့်ကြီးလာပါသည်တို့ဖြင့်မူရသောစင်ညာမာရိယာတရားရနာအပေါင်းတို့နှင့်အသင်ချင်းကိုမောင်နှမအပေါင်းတို့အားကျွန်ုပ်ကိုဘုရားရှင်ထံဆုတောင်းပေးကြပါမည်အကြောင်းကျွန်ုပ်တောင်းပန်ပါသည်အနန္တတကုတော်ရှင်ဘုရားသခင်သည်ကျွန်ုပ်တို့ကိုတနာတော်မူသဖြင့်အပြစ်များကိုခွင့်လွှတ်တော်မူ၍ထာဝရအသက်ချမ်းသာသို့ခေါ်ဆောင်တော်မူပါစေအာမင်ဘုရားသခင်တနာတော်မူပါဘုရားသခင်တနာတော်မူပါခရစ်တော်သခင်တနာတော်မူပါခရစ်တော်သခင်တနာတော်မူပါဘုရားသခင်တနာတော်မူပါဘုရားသခင်တနာတော်မူပါဆုတောင်းကြစို့မဟာကရုဏာတော်နှင့်ပြည့်စုံတော်မူသောအနန္တတကုတော်ရှင်ထာဝရဘုရားသခင်ကိုရောရှင်၏ယုံကြည်သူဘာသာဝင်များမှကိုရောရှင်အားစစ်မှန်ထိုက်တန်စွာချီးမွမ်းကိုးကွယ်နိုင်ခြင်းသည်ကိုရောရှင်၏ကျေးဇူးတော်သားလျှင်ဖြစ်ပေသည်ကိုရောရှင်ကတိထားတော်မူသောအရာများကိုဘေးရန်ကင်းရှင်းစွာဖြင့်လက်ခံရရှိနိုင်ကြရန်တပည့်တော်တို့အားအသင်ဖြစ်စေတော်မူပါကိုရောရှင်နှင့်အတူတန်ရှင်သောဝိညာဉ်တော်များ၌တဆူတည်သောဖျားအဖြစ်ကာလအဆက်ဆက်အသက်ရှင်တော်မူ၍ဆိုးဆန်တော်မူသောကိုရောရှင်၏သားတော်တပည့်တော်တို့၏သခင်ယေရှုခရစ်တော်ဖျားရှင်အားအမိပြု၍တောင်းလျှောက်ကြပါသည်ဖျားအာမင်ရောမဩဝါဒစာအခန်းကြီး73အခန်းငယ်8မှ30ကြီးသင်တို့အချင်းချင်းပေါ်၌ချစ်ချင်းမေတ္တာကြွေးမှတပါးမြည်သည့်အကြွေးမြမတင်စေနှင့်မိမိနှင့်နီးစပ်သောသူကိုချစ်သောသူသည်ပညာတရားကိုပြည့်စုံစေလေပြီအကြောင်းမူကားသူ၏မယားကိုမပြစ်မှားနှင့်သူအသက်ကိုမတတ်နှင့်သူ၏ပစ္စည်းဥစ္စာကိုခိုးယူခြင်းမပြုနှင့်မမှန်သောတတ်သိခံခြင်းမပြုနှင့်သူ၏ပစ္စည်းဥစ္စာကိုလိုချင်သောလောဘစိတ်မရှိစေနှင့်ဟုသောပညာကြောင့်များနှင့်အခြားပညာတော်တို့သည်သင်နှင့်နိစ္စသောသူအားသင်ကိုသင်ချစ်တဲ့ကဲ့သို့ချစ်လောဟုသည့်ပညာကြောင့်၌ပေါင်းချုပ်ထားခြင်းဖြစ်၏ချစ်ခြင်းမေတ္တာသည်ကိုနှင့်နိစ္စသောသူကိုမထိခိုက်တတ်ထို့ကြောင့်ချစ်ခြင်းမေတ္တာသည်ပညာတရားကိုပြည့်စုံစေလေ၏ဘုရားသခင်နှုတ်ကပတ်တော်ပေသည်ဘုရားသခင်အားကျေးဇူးတင်ပါသည်ဆာလံတခြင်းအေကျူးခြင်းတံပြိုင်ကရုဏာစိတ်ရှိ၍ချေငါတတ်သောသူသည်ကောင်းစားတတ်၏ကရုဏာစိတ်ရှိ၍ချေငါတတ်သောသူသည်ကောင်းစားတတ်၏ခြောက်ရဖျားကိုကြောက်ရွံ့၍ပညာကျော်၌မွေးလျော်သောသူသည်မင်္ဂလာရှိ၏
ထိုသူဤသားမြေတို့သည်မြေပေါ်မှာတကိုးကြီးကြလိမ့်မည်ဖြောင့်မတ်သောသူဤအမျိုးအနွယ်သည်မင်္ဂလာရှိတတ်၏တန်ပြိုင် ကရုဏာစိတ်ရှိ၍ချင်းကားတတ်သောသူသည်ကောင်းစားတတ်၏ သဘောဖြောက်သောသူတို့ဖို့မောင်မိုက်ခြင်းမှာအလင်းပေါ်ထွန်းတတ်၏ထို့သောသူသည်ယေရှုပြုတတ်သောသဘောနှင့်တနာကျင်နာတတ်သောသဘောရှိ၍တရားသဖြင့်ပြုတတ်၏ရဲ့ရောစွာချင်းကားတတ်သောသူတရားမြတ်တတ်စွာပြုသောသူသည်မင်္ဂလာရှိ၏တန်ပြိုင် ကရုဏာစိတ်ရှိ၍ချင်းကားတတ်သောသူသည်ကောင်းစားတတ်၏ သူသည်စွန့်ကြဲပြီးဆင်းရဲသောသူတို့အားပေးကမ်းပြီးသူ၏ဖြောင့်မတ်ခြင်းသည်အစီအမြဲတည်တတ်၏သူသည်ဂုဏ်အတ္တရေဖြင့်ချီးမြှင့်ခြင်းခံရလိမ့်မည်တန်ပြိုင် ကရုဏာစိတ်ရှိ၍ချင်းကားတတ်သောသူသည်ကောင်းစားတတ်၏ အာလေလုယာ ဟာလေလုယာ အိုခြားရဖျားကရုဏာတော်ရှိသည့်အတိုင်းအကျွန်ုပ်ကိုအသက်ရှင်စေတော်မူပါနှုတ်တော်ထွက်ဗျာဒိတ်တော်ကိုစောက်ပါမည် ဟာလေလုယာ ဘုရားသခင်သည်ကျွန်တော်နဲ့အတူရှိပါစေ ကိုယ်တော်၏ဝိညာဉ်နှင့်လည်းရှိပါစေ ရှင်လူကရေးထားသောတန်ရှင်သောအင်္ဂလိပ်ကျမ်းသည် အိုဖျားသခင်ကိုယ်တော်ရှင်အားဘုန်းတော်ကိုယ်တော်ရှိပါစေ အခန်းကြီး14အငယ်25မှ33တိုင်အောင်များစွာသောလူအစုဝေးတို့သည်ကိုရောနှင့်အတူလိုက်ပါလာကြ၏ကိုရောသည်လည်းလက်၍သူတို့အားမိန့်တော်မူသည်ကားငါထံသို့လာသောသူသည်မိမိ၏မိဘဇနီးခင်မောသားသမီးညီအကိုမောင်နှမစသည်တို့ကိုဖြစ်စေမိမိအသက်ကိုပင်ဖြစ်စေမမောင်းလင်ငါ၏တပြည့်မဖြစ်နိုင်ရာမိမိလဝါကားတိုင်းကိုမထမ်းမဲငါနောက်သို့လိုက်သောသူသည်လည်းငါ၏တပြည့်မဖြစ်နိုင်ရာအကြောင်းမူကားသင်တို့တွင်မြည်သူသည်ရဲတိုက်ကိုဆောက်လုပ်မည်ဟုဆန္ဒရှိလျှင်မိမိ၌ပြည်စည်းအောင်ဆောက်လုပ်ရန်ကုန်ကြစိတ်အလုံးအလောက်ရှိမရှိကိုရှေ့ဦးစွာထိုင်၍မတွက်ချက်ပဲနေမည်နီထို့သို့မဟုတ်ပဲအုံမြင့်ချပြီးမှပြည်စည်းအောင်မဆောက်လုပ်နိုင်ပါကမြင်ရသူအပေါင်းသည်သူကိုစတင်၍ကဲ့ရဲ့ကြကုန်လျက်ဤသူသည်စတင်တိဆောက်ခဲ့တော်လဲပြည်စည်းအောင်မလုပ်နိုင်ဟုဆိုကြလိမ့်မည်တနည်းဆိုရသောမြည်သည့်ရှင်ဘုရင်သည်အခြားရှင်ဘုရင်တစ်ပါးနှင့်စစ်ပြိုင်မည်ရှိသောစစ်သည်2000နှင့်မိမိထံသို့ခြိတက်လာသောသူကိုမိမိ၏စစ်သည်1000ဖြင့်ခုခံနိုင်ပါမည်လောဟုရှေ့ဦးစွာထိုင်၍မစင်စားမစင်ခြင်းပဲနေမည်နီအကယ်၍သူသည်မခုခံနိုင်ပါလျှင်ထိုဘုရင်အဝေး၌ရှိနေစဉ်တွင်တန်တမန်များစေလွှတ်၍စစ်ပြေငြိမ်းမိအကြောင်းတောင်းပန်လိမ့်မည်ထိုနည်းတူပင်သင်တို့တွင်လည်းမြည်သူမဆိုမိမိ၌ရှိသမျှကိုမစွန့်လွတ်နိုင်လျှင်ထိုသူသည်ငါ၏တပြည့်မဖြစ်နိုင်ရာဖျားသခင်အင်္ဂလိပ်နှုတ်ကပတ်တော်ပေသည် ။အိုခရစ်တော်သခင်ကိုရောရှင်အားချီးမွမ်းထောင်း၌ရှိပါစေ။ ခင်ခရစ်တော်၌ချစ်တော်စွာသောဓမ္မမိတ်ဆွေအပေါင်းတို့ဒီကနေ့အသက်ပေးတဲ့နှုတ်ကပတ်တော်ကနေကျွန်တော်တို့တူချင်းစီကိုဖျားရှင်ကသူ့ရဲ့တပည့်သားသမီးအဖြစ်နဲ့သူ့ရဲ့နောက်ကိုလိုက်ဖို့ရန်အတွက်ခေါ်နေပါတယ်
လူသားတွေရဲ့ဒီသဘောတဘာဝကိုကျွန်တော်တို့တွေပြန်ကြည့်မယ်ဆိုလို့ရှိရင်ကောင်းတဲ့ဆရာနာမည်ကြီးတဲ့ဆရာတွေအားကိုးလို့ရတဲ့ဆရာတွေရဲ့တပြည့်တွေပဲဖြစ်ချင်ကြပါတယ်အခုခေတ်အခါကိုကြည့်မယ်ဆိုလို့ရှိရင်လူသားတွေအနေနဲ့ဒီအစားအသောက်ကိုစားတော့မယ်ဆိုလို့ရှိရင်နာမည်ကြီးတဲ့ဆိုင်တွေဘာပဲသွားစားလို့ရှိတယ်ဥမာပသိမ်မှာဆိုလို့ရှိရင်ဒီပန်ဘိုတို့ Chinese Star တို့စားတဲ့ဒီနာမည်ကြီးတဲ့ဆိုင်တွေမှာသွားစားလို့ရှိကြတယ်တကယ်လဲစားလို့ကောင်းပါတယ်နောက်ပြီးဖုန်းဆိုရင်လည်းမော်ဒယ်မြင့်တဲ့ဖုန်းတွေမော်ဒယ်မြင့်တဲ့ဆိုင်ကယ်တွေမော်ဒယ်မြင့်တဲ့ကားတွေကိုပဲသူတွေကသုံးကျင်ကြတယ်အရေးအသွေးကောင်းလေလေပိုက်ဆံပို့ပေးရလေလေပါပဲဒီလိုပဲဒီတဏ္ဍတက်တော်မယ်ဆိုလို့ရှိရင်နာမည်ကြီးတဲ့တဏ္ဍတွေလိုက်ရှာပြီးတော့တက်ကြတယ်စုံစမ်းကြတယ်ဘာဖြစ်လို့လဲဆိုလို့ရှိရင်တော်တဲ့ဆရာတွေနဲ့တွေ့တဲ့တပည့်ဟာတော်တဲ့တပည့်တွေဖြစ်လာတာများလို့ပဲဖြစ်တယ်ဘယ်ရာမဆိုနာမည်ကြီးလေလေစိတ်ထုတ်ရတဲ့အရင်အနည်းတွေကပို့ပြီးတော့များလေလေပဲဖြစ်တယ်ဒီကနေ့လောကမှာရှိတဲ့အကောင်းဆုံးသောအစားအစာတွေထက်အကောင်းဆုံးသောဖုံးတွေထက်အကောင်းဆုံးသောဆရာတွေထက်နိုင်တူလို့မရနိုင်လောက်အောင်ကြီးမြတ်ပြီးတော့ထာဝရအသက်ကိုပေးပယ်ခွင့်ရှိတဲ့ဘုရားရှင်ကသူ့ရဲ့တပည့်ဖြစ်ဖို့ရန်အတွက်ကျွန်တော်တို့တူးချင်းစီကိုဒီကနေ့ခေါ်နေပါတယ်ကျွန်တော်တို့သူ့ရဲ့ခေါ်တန်းကိုဘယ်လိုတုတ်ပြန်ကြမလဲလစ်လူရှိပြီးတော့နေမှာလားဒါမှမဟုတ် yes ဆိုပြီးတော့သူ့ရဲ့နောက်ကိုကျွန်တော်တို့တွေလိုက်ကြမှာလားသူ့ရဲ့နောက်ကိုလိုက်မဲ့သူမှာပထမဦးဆုံးလိုအပ်တဲ့အရာကတော့ကျွန်တော်တို့ရဲ့ဘဝမှာနံပါတ်1အရေးကြီးဆုံးအနေနဲ့ဖယားကိုထားရမှာဖြစ်တယ်သူ့ရဲ့တပြည့်ဖြစ်သွားပြီဆိုလို့ရှိရင်လေလောကမှာရှိတဲ့ဆွဲလန်းတက်မဲ့စရာတွေအရာတွေထက်ရွှေငွေဂုဏ်ပကသနာတွေထက်ကြီးမြတ်ပြီးတော့နိုင်ရှင်လို့မရအောင်ကောင်းမြတ်တဲ့ပုဂ္ဂိုလ်ဖြစ်လာမှာပဲဖြစ်တယ်သူရဲ့တပည့်ဖြစ်ရခြင်းအင်မတန်မှမုံမြတ်ပါတယ်ကောင်းမြတ်ပါတယ်တခြားအရာတွေထက်နိုင်ရှင်လို့မရအောင်ကောင်းမြတ်ပါတယ်ဒါပေမဲ့ပစ္စည်းကောင်းလေလေတန်ဖိုးရှိလေလေဆိုတဲ့အတွက်ကြောင့်ထာဝရဘုရားသခင်ရဲ့တပည့်ဖြစ်ရခြင်းကလည်းစိန်ခေါ်မှုတွေများပါတယ်ဒီကနေ့ကျမ်းစာထဲမှာသူ့ရဲ့တပည့်ဖြစ်ချင်လို့ရှိရင်ဒီကဆွေမျိုးဒါတွေကိုစွန့်နိုင်ရမယ်နောက်ဆုံးကိုယ့်ရဲ့အသက်ကိုတော့မှကိုမောင်းရမယ်ကိုယ့်ရဲ့နေ့စဉ်ဒုက္ခတွေကိုလည်းခံထမ်းနိုင်ရမယ်သူ့ရဲ့တပည့်ဖြစ်ရခြင်းဟာစိန်ခေါ်မှုမနေဘူးဘာဖြစ်လို့လဲပစ္စည်းကောင်းလို့သူ့ရဲ့တပည့်ဖြစ်ရခြင်းဟာကောင်းမြတ်တဲ့ပုဂ္ဂိုလ်အကောင်းဆုံးသောပုဂ္ဂိုလ်ဖြစ်ရခြင်းဖြစ်လို့ပဲဖြစ်တယ်ဒါပေမဲ့ဘုရားရှင်ကကျွန်တော်တို့ရဲ့မနိုင်တဲ့ဝင်ကိုဘုရားရှင်မပေးဘူးကျွန်တော်တို့သိထားမယ့်အရာတစ်ခုကတော့ဘာမှမပေးတဲ့ပုဂ္ဂိုလ်ဘာမှပူဇော်ခြင်းမရှိတဲ့ပုဂ္ဂိုလ်ဟာဘာကူမှမရထိုက်တဲ့ပုဂ္ဂိုလ်ပဲဖြစ်တယ်ဒါကြောင့်ဒီစစ်မှန်တဲ့ဘုရားရှင်ရဲ့တပည့်ဖြစ်ဖို့ရန်အတွက်ကျွန်တော်တို့ရဲ့ဘဝအသက်တာကိုဘုရားရှင်ရဲ့လက်တော်သို့အနံလိုက်ပါဘုရားရှင်ကိုဘဝမှာနံပါတ်1နေရာမှာအရေးကြီးဆုံးနေရာမှာထားပြီးတော့အသက်ရှင်ပါဒါဆိုလို့ရှိရင်
ကောင်းမြတ်တဲ့ဖျားရှင်ရဲ့တပည့်ဖြစ်သွားမှာဖြစ်ပါတယ်ဒါဆိုရင်သင်ရောကျွန်ုပ်ပါဒီကနေ့ဖျားရှင်အလိုရှိနေတဲ့သူဖျားရှင်အလိုရှိနေတဲ့တပည့်ဖြစ်ရတဲ့အခွင့်ကိုကျွန်တော်တို့တွေရရှိမှာပဲအမှန်တကယ်ဖြစ်ပါတယ်အကြောင်းကျွန်တော်တို့ချင်းစီဖျားရှင်ရဲ့တပည့်သားသမီးဖြစ်လာနိုင်အောင်ကြိုးစားရုန်းကန်အသက်ရှင်သွားကြပါစို့စာနာသူအရောက်စီတိုင်းကိုဘုရားရှင်ကောင်းချီးပေးပါစေဘုရားသခင်ဘုန်းတော်ကိုယ်တော်ကိုချီးမွမ်းချပနာပြုခြင်းက၎င်းတပည့်တော်နှင့်တန်ရှင်းသောသာသနာတစ်ခုလုံးကြိုးခံစားခြင်းက၎င်းဂရိတ်လက်ဖြစ်စကတော်ပူဇော်တကာယကိုဖာဘုရားသခင်လက်ခံတော်မူပါစေအိုဖျားသခင်ဤပူဇော်တကာယများသည်ကိုရောရှင်ဖို့တန်ရှင်းမွန်မြတ်သောဆက်ကပ်ခြင်းဖြစ်၍တပည့်တော်တို့ဖို့ကိုရောရှင်တနာကရုဏာတော်တွန်းလောင်းပေးသည့်ပူဇော်တကာယဖြစ်စေတော်ပါမည်အကြောင်းတပည့်တော်၏သခင်ခရစ်တော်ဖျားရှင်အားအမိပြု၍တောင်းလျှောက်ကြပါသည်ဖျားအာမင်ဖျားသခင်သည်တို့နှင့်အတူရှိပါစေကိုရော၏ဝိညာဉ်နှင့်လည်းရှိပါစေဖျားသခင်အားအာယုံပြုကြလောအာယုံပြုလျက်ရှိကြပါသည်ကျွန်တော်တို့ရှင်ဖျားသခင်အားကျေးဇူးတင်ကြစို့ကျေးဇူးတင်ကြပါပြီအလွန်တန်ရှင်းစင်ကြယ်တော်မူသောအဖဖျားကိုရောရှင်ချစ်မြတ်တော်မူလာသောသားတော်ခရစ်တော်သခင်အားဖြင့်ကာလဒေတာမရွေအစမပြတ်ကျေးဇူးဆက်တင်ခြင်းသည်တပည့်တော်တို့၏ကယ်တင်ခြင်းချမ်းသာကြွယ်အမှန်ပင်ပြုတင်ပြုရသောအမှုဖြစ်ပေသည်ကိုရောရှင်သည်နှုတ်ကပတ်တော်ဖြစ်တော်မူသောသားတော်ဖျားယေရှုခရစ်တော်သခင်အားဖြင့်အရာခတ်သိမ်းတို့ကိုဖန်ဆင်းတော်မူ၏အပြစ်မှရွေးနှုတ်တော်မူသောသခင်နှင့်ကယ်တင်ရှင်ဖြစ်လက်ဆွလွတ်ခြင်းခံရတော်မူ၏ထိုသခင်သည်တန်ရှင်သောဝိညာဉ်တော်ဖျားအားဖြင့်လူဖြစ်ကိုယူတော်မူ၍ကညာစင်မေတော်မှဖွားမြင်ခြင်းခံရတော်မူ၏ကိုရောရှင်၏အလိုတော်များကိုဖြည့်ဆည်းတော်မူ၍တန်ရှင်သောလူမျိုးတော်ကိုရရှိစေတော်မူရာတွင်သားတော်ဖျားသည်တေချင်း၏အနာအဖွက်ကိုဖြတ်တောက်တော်မူ၍ရှင်မြတ်ထမြောက်ခြင်းကိုထင်ရှားစေတော်မူရာအလို့ငါလက်ဝါးကားတိုင်းပေါ်၌ဒုက္ခဝေဒနာတော်ကိုအဆုံးတိုင်ခံရတော်မူခဲ့၏တို့ဖြစ်၍တရားယဟန္တာသူတော်သူများအပေါင်းတို့နှင့်အတူတပည့်တော်တို့သည်ကိုရောရှင်ဘုန်းတော်ကိုချီးမွမ်းထောပနာပြုလျက်တတန်ဒီကျွေးကြော်ကြသည်မှာ
Danshanomui, Danshanomui, Gangan Bocheroishin, Piatkin, Danshanomui, Gangan Yeti, Groshin, Bona Golani, Pianeleshi, Amisondo Yanai, Usana, Pisidi, Piashin, Namarom Yanai, Jana Romdo, Groshin, Mingla, Shiromui, Amisondo Yanai, Usana, Pisidi. Danshin, Umiamu, who the Miaroi, Mula, Pitamu Bedo, Ocean, Kuroshin, the Ega Aman, Danshin, the Mubai. Do Pue, Ibus of the Gayam Yabo, Kuroshin, Union Domiaco, Unita, Sandacato, Danshin, Danshin, Siramuchan, Ibus of the Gayam Yadi, the beautiful Yesu Christ, the key, a tarone, Tuero, Pila Siramuya, Lunga, the beautiful town shout Jabadi. Yesu Christ the Kindi, and that Saint Kaya, Mimi Roye, Doka, Kana Mumi, Mongo Judom, Jesu in the Mubile, Peramuye, Mimi, the Vera Jidua, Pelia, Manger Mudiga. Tendo Alo, Iago, Jue, Sajalo, Idiga, Tendo Po Annan Kayami, Na Ikanago. Shiddi. Ini dunia dah sah bina pelara gula irom ye depan Jesu tu namu pilih. Mi debera jiru pelara gu pilih main jamu tiga. Tendo along I pelara gu juwe tau jalo. Idiga api miagu celut sen alunga. Tendo ne lu amia apo tolong kayami. Taura brainin tenis saya. Ngai tuai do pelapi, ngagu au medria cenga, I amugu jujalo. Nanelado Yongia Chebidi. O the king, Goroshin, the Panchala Ramutintaya, Goroshin, the Kanamuchingo, the Bureau Chicho Jai, Goroshin, Shimya Tamya Domuchingo, the Bureau Unkan Javadi. Do Pie or a papia, Credo the king at the Kanamuchine, Shimya Tamya Domuchino go with Ria Jalia. The Bureau the other bit of Mondoni, getting Chana bit of Plarago, Grosia, Buso Javadi. Swimming out on a Muro time, you can go to the Bureau of Pitana Mudoja, Grosia, Jesu Javadi. Quidot can eat a thought on it, Twillago, Pinujado. The Bureau go Tashana Union of Pia, Pit Loan, Wari Pisiro, Mami John, New to Adramia Kanjabadi Pia. O Papia, Gavatuano, Sikorosi, Tanarago, the Diara Muba. The Bureau Poyamiji Francis Dumia, the Bureau Sarojimia, Katango Doya, Dangado to the Gua, Idarajigo to Chimitane, Piwa Sidamuba, Ibuama, Grossi, Danatane, Pedamudo, Grossi, Chitadamia Pijadi, Siaro, Juman Senhi, Sasaji, Gabriela, Marobe, Toki Jan. To Mighty Jan, U George, Sophia Pichu, Marina Lala, Maria to Mali, U Joseph Saint-Ton, to Mata Wimyi, Peter Robridan, Parno Michael Bridan, Mary Margaret, Ernest Jarvis, Charlie Jarvis, Marvin Jarvis, Father Joseph Mawin, Father Peter Dalwin, Father Edwin David, U David Mulwin, Lin Shin Long, Go Samien,
တော်ရင်နုဦးလာမြင့်ဦးစံအေးတော်ပလက်ဖိုးဦးဘောဘောတော်ပရီဘူး Father Augustine Tan Ong Father Raphael Manta Klein ငရဲငယ်မှာဝိညာဉ်များနှစ်ဖက်ဘိုးဘမိဘဆွေမျိုးစောစတီဖင်ဦးလက်စွမ်းလူဒန်ကြီးဒေါ်ထရီဇာလဗိုင်းဂျာခေါ်မိုက်ကယ်ခိုင်ဇော်ထွန်းepi pranu lezain tu grand lucia lezon grand joseph lezain dewa paul song thong grand siaro joman sahi u andrew kenwa boji stephen golugan rosa jamalwan margaret Golu Khanao Mary Sibelin Mr. Reggie Seymour Lily Treza Mark Tonen Augustine Yonai Cecilia Sansan A U Xavier U Jane Dor Treza U Jacob Minwin Dor Maria U Harry Henry Mami Dor Selina Sierba Silio U Timau U Thomas Dor Mary U George U Anthony Dor Teresa Anthony Dor Sorima Dor Mary U Louis U Des Dor Des Mary U Nathan, U Stephen, U Salwon, Paul Peter, U Dominic, U Dash, U Michael, Dor Mary, Brother Theophane Wentang, Father Nyasi U Dan Somin, U Joe, Samasisi, U Jingwe Rogo, the Diada Muba. Idudo the Critto, the King, the Chennai Power Credit need to. Told the king is Shimya Tamya Domuchanile, Pawi Yabaze. Shimya Tamya Mihu Myolinlia Taura Boado Pianton Jado, the Bureau Nigo Manama Yagudamaka, Koroshi Karuna Rago Kanzalia, Guadon Duatagondo, do Alodo let the Diaramu, Koroish Shimanago, Punija Siramuga, Payashi Mero, Mumadokanya Mariane, Kemondo Mumadoshin Joseph, Mumadottamano Jimiane. Kala sense Loromia go Lina Kajado, Yana Drodimia Bandoni Dudua, Taura Deshin China go and we can let Dimia Pichale, Kurosipia Ibon, Nagonago, Chimotopana, Pujandonga, the beauty Alongo, Samat and Aramuba, Kuroshi, Dara, Krito, the Kinyapi, down shout Jabadi. Krito, the Kinyapi, Krito, the Canadian, Krito, the Canite. Oh, nana the Goroshan Pagmido Pia, Goroshin the Tassan Union of Yane, Long to Arika then on you the Chine, Bonagono Bango, Kalasa says so by Don Badi Pia. Amen. The King's women are going to Candia, the King Piago Dine Sin, the Jana Mudo Planarago, Ye ones are you so jaso. Kangibon lights in Tomudot, Rika, Kurai Namara, you delineate Shiva Sedo. Kurai Nangano, the Yaupa Sedo, Kangibon light to the Kedo, Yishibon Isle, Kurai Luro, the Pisoma Sedo, Nisimapia, Lucia, Doya, Saruku, Tibiora, Yinai, Bidanaramba, Tibioro, Kaitsuno, Drua, Tibioro, Kuno the Kedu, Tibiori, Dimau, Kuno Tomba, now Shemuro night, Tibioro, Power, Jimmy Shisebelia. Macau the Miani Kelo Seromuba. O Pia the King, the Bureau Ekatin Shin. Yezuka the King, Jara Mucine, Tara Duka Chanago, Samuel Jado, the Bureau, the Kukalari Yang, Changing Go Jibisa, Bida Muba, the Bureau Godanara Muta Pimakamu, the Miyama Kadina Muba, Abidu Jema, Sekino Sewe,
ဆင်းရဲဒုက္ခအပေါင်းတို့မှလည်းကာကွယ်တော်မူပါ အကြောင်းမူကားရှင်နိုင်ငံတော်တကူအောင်ကိုရောလေဘုံတော်ကိုကိုရရှင်ပါရိတာလေကာလဆက်ဆက်စိုးပိုင်တော်မူပါသည်ဖျား သင်တို့ဖို့ငြိမ်းချမ်းခြင်းကိုငါထားပေ၏ငါ၏ငြိမ်းချမ်းခြင်းကိုသင်တို့အားငါပေးဟုတမန်တော်ကြီးတို့အားမိန့်ဝတ်တော်မူခဲ့သောအိုယေရှုခရစ်တော်သခင်တပည့်တော်တို့၏အပြစ်ဒုစရိုက်များကိုအမှုထားတော်မူပဲကိုရောသာသနာတော်၏ယုံကြည်ခြင်းကိုသာထောက်ထားတော်မူ၍အလိုတော်များအတိုင်းဤသာနာကိုငြိမ်းချမ်းသာရစေ၍စီလုံးညညစေတော်မူပါကာလဆက်ဆက်အသက်ရှင်စိုးစံတော်မူသောအိုရှင်ဖျား အာမင် ဖျားသခင်၏ငြိမ်းချမ်းခြင်းသည်တို့နှင့်ဆင်ရှိပါစေ ပရိဝိညာဉ်နဲ့ရှိပါစေ အချင်းချင်းငြိမ်းချမ်းခြင်းအမတ်လက္ခဏာကိုကမ်းလှမ်းကြပါစို့လောကအပြစ်ကို ကျွန်တော်မတော်ချောင်းရိုက်ပြိုင်သူငယ်တော်တပြည့်တို့ကိုတနာတော်မှာလောကအပြစ်ကိုကျွန်တော်မတော်ချောင်းရိုက်ပြိုင်သူငယ်တော်တပြည့်တို့ကိုတနာတော်မှာလောကအပြစ်ကိုကျွန်တော်မတော်ချောင်းရိုက်ပြိုင်သူငယ်တော်တပြည့်တော်အရင်ချင်းကိုပေးတော်မူပါ ထာဝရဘုရား၏တိုးငယ်တော်ကိုဖူးမြော်ကြလော့လောကအပြစ်ကိုချွတ်တော်မူသောဘုရားရှင်ကိုဖူးမြော်ကြလော့တိုးငယ်တော်၏ညသာစာပွတော်ဖိတ်ခေါ်ခြင်းခံသူတို့သည်မင်္ဂလာရှိကြ၏အိုသခင်ဖျားတပည့်တော်ရဲ့အိမ်မောအောက်သို့ကိုရရှင်ကြောင်းဝင်တော်မူခြင်းကိုခံယူရန်တပည့်တော်မထိုက်တန်ပါတို့ရတွင်တခုများသာအမိရှိတော်မူပါလင်တပည့်တော်၏မြင့်သည်တန်ရှင်းစင်ကြယ်ပါလိမ့်မည်ဆက်ရဖြင့်ဆရာဖြင့်ကိုရောမြတ်ပြည့်ယူခြင်း ။ဦးနူးညံ့သိမ်မွေးလာသောယေရှုသခင်မြတ်ကိုရောသည်ဖျားစင်ပေါ်မှာတန်ရှင်းမြတ်တော်မူလာသောကိုရောမြတ်ဆက်ကရမန်တူ၌ဟုံးမှန်စွာရှိတော်မူကြောင်းကိုယုံကြည်ခြင်းရှိပါ၏။ခတ်သိမ်းသောအရာတို့ထက်ကိုရောကိုချစ်မြတ်နိုးပါ၏။ကိုရောကိုလည်းကျွန်တော်၏နှလုံး၌ပင့်ခေါ်ခံယူခြင်းပါ၏။ယခုမှမူကားဆက်ကရမန်တူအရာ၌ကိုရောကိုပြည့်ယူရန်အခွင့်မရှိသေးသည်ဖြစ်၍ဆရာဖြင့်သောကိုရောကိုပြည့်ယူအပ်သောငါကြီးစွာသောအလိုဆန္ဒရှိပါသည်ကိုရောကိုကျွန်တော်၏နှလုံး၌တည်မြဲရပြီးတကယ်သို့ကိုရောကိုပေါင်းဖက်မြတ်နိုးခြင်းပြုပါသည်ကိုရောချမ်းမတဖန်ပြန်၍ခွဲခွာအပ်သောငါအခွင့်ပြုတော်မူပါနှင့်သခင်မြတ်ဖျားအာမင် ငါကိုစေလို့တော်မူသောခမည်းတော်သည်အသက်ရှင်တော်မူ၍ငါသည်ခမည်းတော်အားဖြင့်အသက်ရှင်သည်နေသူငါကိုစားသောသူတို့သည်လည်းငါအားဖြင့်အသက်ရှင်လိမ့်မည်ယေရှုပဲရရှင်ပွဲတော်ခင်လေပြီရှင်ယေရှုလောကသို့ဆင်းချယုံဉာဏ်ကျွန်တော်တို့အတွက်ပင်ဒီနောက်ဆုံးညနိုင်လေကိုရောမြတ်ပါစေဝိညာဉ်အတွက်ကိုအမင်ကြီးမျိုးလေးစုတဲ့ဝိညာဉ်ရတဲ့တော်ပေါင်း
要寻木兰的皮松谁吧，后门要寻木耶稣拍呀那，真能做安心被雷米，有耶稣的耶稣，为你呀的做保重呀，有耶稣。ဆုတောင်းကြစို့။ဘိုးဖျားသခင်ကိုရောတကူရောဤဆောင်ရွက်ခြင်းစွမ်းအားကိုတပည့်တော်၌တိုးပွားစေတော်မူပါ။ဤကောင်းကင်နှင့်ဆိုင်ရာစက္ကရမန်တုမင်္ဂလာများအဖြစ်ခွန်အားသက်ရရှိကြသောတပည့်တော်တို့သည်ကိုရောရှင်၏ကျေးဇူးတော်အဖြစ်အသစ်ပြုပြင်ခြင်းခံရကြရ၍ခရစ်ထားတော်မူသောအရာများကိုရရှိနိုင်ကြရန်မှားစားတော်မူပါမည်အကြောင်းတပည့်တော်သခင်ခရစ်တော်ဖျားရှင်အားမိပြု၍တောင်းလျှောက်ကြပါသည်ဖျားအာမင်ဖျားသခင်သည်တို့နဲ့အတူရှိပါစေကိုရောဤဝိညာဉ်နဲ့လည်းရှိပါစေအားလုံးစုံကိုတိုင်တော်မူသောခမည်းတော်သားတော်သရှင်သောဝိညာဉ်တော်ဖျားသည်သူတို့ကိုကောင်းခြင်းမင်္ဂလာပေးတော်မူပါစေတော်အာမင်ညီသက်ချင်းဖြစ်သွားကြလောဖျားခင်အားကျေးဇူးတင်ပါသည်အမိမြမပြည်အတွက်ဆုတောင်းမြတ်တာစကြဝဠာတစ်ခုလုံးကိုအံ့ဩဖွယ်ဖန်ဆင်းချုပ်ချုပ်တော်မူသောအိုဖာမြတ်စွာဘုရားသခင်ကြွယ်ရေးမိမြန်မာနိုင်ငံတော်ငြိမ်းချမ်းသာရပြီးဖြိုးမြုပ်တိုးတက်စေရန်တောင်းလျှောက်ကြပါသည်အုပ်ချုပ်သူရဲ့ကျင်နာခြင်းအဖြစ်၎င်းတိုင်းသူပြည်သားအလုံးတို့ယူသားဖြောင့်မတ်ခြင်းအဖြစ်၎င်းကြွယ်ရေးစုကြည်ကိုစီလုံးခြင်းနဲ့တရားမျှတခြင်းတို့၌တိုးတက်စေတော်မူပါစိတ်ကောင်းလုံးကောင်းရှိခြင်းနဲ့မိမိလူမျိုးကိုချစ်မြတ်တော်သောစိတ်ထားသည်မတူညီသောအယူဆများအချင်းမြင်လွဲမှားမှုများနှင့်မုန်းခြင်းများကိုကြော်လွန်အောင်မြင်နိုင်ကြောင်းတိုင်းသူပြည်သားအလုံးတို့ကိုသိမြင်နားလည်စေတော်မူပါသူတကွာလက်တွဲနေထိုင်ကြခြင်းဖြင့်ငြိမ်းချမ်းသာယာခြင်းရရှိကြပြီးအစဉ်ဖွံ့ဖြိုးတိုးတက်စေတော်မူပါကိုရောရှင်မတပါမည်သူတူတယောက်ကိုမြခလုံးအောင်ကိုစေရမရှိပါသောကြောင့်ငြိမ်းချမ်းသာယာခြင်းကိုယခုအခါသမယ၌ကျေဝါစွာပေးသနာတော်မူပါဟုနှိမ့်ချညွတ်တော်စွာတောင်းလျှောက်သနာခံကြပါသည်တဘာဝဘေးဥပ္ပများဖြစ်ကြသောမိဘေးလေးဘေးငလင်ဘေးနှင့်ကယောဂါဘေးအန္တရာယ်အပေါင်းတို့မှတပည့်တော်တို့ကိုကာကွယ်တော်မူပါလူတို့ရဲ့မုန်းတရားမှဖြစ်ပေါ်လာသောပရိပခဖြစ်ခြင်းခိုင်ရန်ဖြစ်ပွားခြင်းနှင့်စစ်ဘေးရန်တို့မှကင်းလွတ်ကြပြီးမြစ်တာတရားပွားများသောတိုင်းနိုင်ငံတစ်ခုဖြစ်လာစေတော်မူပါမည်ကြောင်းရွေတော်တောင်းလျှောက်ကြပါသည်ဖျားအာမင်ကိုဆောင်တရားပွားသည်မြတ်တာဖျားရှင်ကမိတ်တော်ရှိ၍ကျွန်ုပ်ကိုယ်၌ဆောင်တော်တရားကျွန်ုပ်အာနိညာမပြတ်ဆုံးမသွန်သင်ကြည့်ရှုဆောင်မများကိုပြုတော်မူပါအာမင်ခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်၏နာမတော်မြတ်နှင့်အာမင်
Chimwa Sainin Jesu Day Chimwa Nyemya Topiago Chimwa Bedana Di Taki Yesu Christ Taroja Chimwa Sainin Jesu Day Chimwa Nyemya Topiago Chimwa Bedana Di Taki Yesu Christ Taroja Kuda Anedotu Amabi Chote Dotu Solemi Janotopo Kuroshipu Kenditwe Kuda Anedotu Tamabi Chote Dotu Solemi Janotopo Kuroshipu Kenditwe Chimwa Chimwa Sainin Jesu Day Chimwa Nyemya Topiago Chimwa Bedana Di Taki Yesu Christ Taroja Chimwa Sainin Jesu Day Chimwa Nyemya Topiago Chimwa Bedana Di Taki Yesu Christ Taroja Kuda Anedotu Tamabi Chote Dotu Solemi Janotopo Kuroshipu Kenditwe Kuda Anedotu Amabi Chote Dotu Solemi Janotopo Kuroshipu